ပါရှင်။2019ခုနှစ်ဇွန်လ29ရက်မြန်မာတက္ကသိုလ်1389ခုဝါဆိုလာဆန်း၄ရက်အင်္ဂါနေ့အတွက်လွတ်လပ်တဲ့အာရှတာ RFA ရဲ့မြန်မာပိုင်းစီစဉ်တွေကိုအမေရိကန်ပြည်ထောင်စုဝါရှင်တန် DC မြို့တော်ကနေတိုက်ရိုက်ထုတ်လွှင့်နေပါတယ်။ကျွန်မဟိမာဆိုပါ။မင်္ဂလာပါ။ကျွန်တော်ကနေရင်ကျော်ပါ။ဒီကနေ့တင်ပြမယ့်သတင်းတွေထဲမှာတော့ရခိုင်ပြည်နယ်မြောက်ပိုင်းမှာအကြမ်းဖက်တိုက်ခိုက်မှုတွေရှိလာမှာကိုစိုးရင်ကြီးဒေသခံတွေထွက်ပြေးနေတဲ့အတွက်လုံခြုံရေးတိုးမြင့်ထားတဲ့သတင်းဖန်စီခံရတဲ့သတင်းနောက်သုံးကိုအ мян ဆုံးပြန်လွှတ်ပေးဖို့အပြည်ပြည်ဆိုင်ရာလူငင်းချမ်းသာကွန်အဖွဲ့ကတောင်းဆိုလိုက်တဲ့သတင်းကုတ်ခိုင်မြို့နယ်မှာလက်နက်ကြီးကြီးတွေကြားရတဲ့အတွက်ဒေသခံအရသာ2ဦးသေဆုံးတဲ့သတင်းပါဝင်စိတ်ဝင်စားစရာသတင်းတွေတင်ပြသွားမှာပါဟုတ်ကဲ့ပါကိုနေရင်ကျော်ရင်သတင်းနေအပီထုတ်လိုက်မဲ့အစီအစဉ်တစ်ခုရဲမှာတော့ပြည်သူတပန်းနဲ့ဆန္ဒထုတ်ဖို့မယ်တပန်းနေသေးရင်တနင်္ဂနွေထွက်ပြီးတော့မှနော်2008အချိန်ကဥပဒေပြင်ဖို့ဆန္ဒထုတ်ဖို့မယ်ပြင်ပေးမလားရာထူးကနှုတ်ထွက်ပေးဖို့ဆန္ဒပြနေတာနဲ့ပတ်သက်ပြီးသာသနာ့ရေးဝန်ကြီးသူရဦးအောင်ကိုကသူ့ရဲ့သဘောထားကိုပြောကြားတဲ့အကြောင်းသတင်းပေးဖို့ချက်မှာအပြည့်စုံနားဆင်ကြရမှာပါ။ဒါ့အပြင်သတင်းနောက်3ဦးဖမ်းဆီးထိန်သိမ်းခံရတဲ့ကိစ္စနဲ့ပတ်သက်ပြီးသတင်းမီဒီယာသမားတွေရဲ့သဘောထားတခင်ပါဟင်းရာပြည့်အထိတ်မဲ့အခမ်းအနားတွေရန်ကုန်နဲ့မန္တလေးမှာကျင်းပတဲ့အကြောင်းမြန်မာနိုင်ငံကတစ်တော်ပြုံးတိမှုအကြောင်းအခမ်းဆက်အထူးဆောင်မှအပိုင်းနဲ့အစရှိတဲ့စိတ်ဝင်စားစရာသတင်းပေးဖို့ချက်တွေကိုလည်းထုတ်လွှင့်ပေးသွားမှာဖြစ်ပါတယ်။အခုပထမအဦးဆုံးဒီနေ့အတွက်ထူးခြားတဲ့သတင်းတွေကိုစာပြီးတင်ပြပေးပါမရှင်။ရခိုင်ပြည်နယ်မြောက်ပိုင်းမှာအကြမ်းဖက်တိုက်ခိုက်တာတွေထပ်ဖြစ်လာမှာစိုးရိမ်တဲ့အတွက်ဒေသခံရခိုင်တိုင်းရင်းသား200နီးပါးအနီးအနားမြို့တွေကိုထွက်ပြေးလာကြပြီးတဲ့နောက်အဲ့ဒီဒေသမှာလုံခြုံရေးတင်းကြပ်ကြပ်ချထားတယ်လို့သိရပါတယ်။ရိုင်ဂျာအကြမ်းဖက်သမားတွေကဒေသခံကြေးပါအုပ်ချုပ်မှုတွေကိုမကြာခဏတပ်ဖြတ်နေပြီးနောက်ထပ်တိုက်ခိုက်တာတွေရှိမယ်လို့ဆိုရင်ထိလန်တဲ့အတွက်ထွက်ပြေးလာနေကြတာလို့ Riders သတင်းဌာနကဒီကနေ့ရေးသားပါတယ်။ဒီအခြေအနေတွေကြောင့်ရခိုင်ပြည်နယ်ဝန်ကြီးချုပ်ဦးညီဘူးနဲ့အစိုးရအရာရှိတွေမောင်တော်ဒေသကိုချက်ချင်းသွားရောက်ကြည့်ရှုခဲ့သလို Bangladesh နယ်ကြားဆောင်တပ်တွေအနေနဲ့လည်းသတိအနေထားနဲ့စောင့်ကြည့်နေတယ်လို့သတင်းထဲမှာရေးထားပါတယ်။ပြီးခဲ့တဲ့တောက်ကြံနေ့ကမောင်တော်ဒေသမှာဒေသခံရွာသားတူဖျားဝတ်ပြုနေတော့မှာအသက်ခံခဲ့ရသလိုဇွန်လ18ရက်နေ့ကလည်းကျေးရွာအုပ်ချုပ်မှုတူကိုမျက်နှာဖုံးစွတ်ဝတ်ထားသူလူ10ယောက်လောက်ကတပ်ဖြတ်ခဲ့တယ်လို့ဒီကနေ့တော့အစိုးရသတင်းစာတွေမှာရေးသားထားပါတယ်ခင်ဗျာ။ပူသီးတောင်နဲ့မောင်နှုံးမြို့နယ်မှာဒေသခံတွေအသက်အန္တရာယ်ဆုံးမိနေရဲဆွန့်ခွာနေတာတွေကိုကာကွယ်ဖို့အတွက်လွှတ်တော်နဲ့အစိုးရပူးပေါင်းဆောင်ရွက်ဖို့လိုအပ်တယ်လို့ရခိုင်ပြည်နယ်လွှတ်တော်ဥက္ကဋ္ဌဦးစံကျော်လှကပြောလိုက်ပါတယ်။ဒီကနေ့စတင်ကျင်းပတဲ့ဒုတိယအကြိမ်ပြည်နယ်လွှတ်တော်ပြင်ဆင်မှအစည်းအဝေးမှာအခုလိုထည့်သွင်းပြောကြားခဲ့တာပါ။အသက်အန္တရာယ်ဆိုရင်ရတဲ့အခြေအနေဖြစ်လို့နေရက်ကိုစွန့်ခေါ်နေရတာဖြစ်ပါတယ်ဒီလူတွေအတွက်ကျွန်တော်တို့ကာကွယ်ပေးရပါမယ်ဒီကိစ္စတွေအတွက်လော်တော်ရောအစိုးရပါဦးပေါင်းဆောင်ရွက်ကြဖို့အမျိုးသားအကျိုးစီးပွားနဲ့နေမြေတည်တံ့ခိုင်မြဲကိစ္စတွေမှာလော်တော်နဲ့အစိုးရတတားတသားတွေကြဖို့လိုအပ်တယ်လို့လည်းဦးစံကျော်လှကပြောပါတယ်ဘူးတီတောင်မောင်နှောဒေသမှာ2012ခုနှစ်ကဖြစ်ပွားခဲ့တဲ့ပြည်ပခါနောက်ပိုင်းဒေသခံတိုင်းရင်းသားတွေနေရဆွန့်ခွာတာတွေရှိခဲ့ပြီးပြီးခဲ့တဲ့နှစ်အောက်တိုဘာလကနေကြားဆောင်ရဲကင်းတွေတိုက်ခိုက်ခံရပြီးနောက်ပိုင်းမှာတော့နီးစက်ရမြို့ရွာတွေကိုပြောင်းရွှေ့အခြေချတာတွေပုံများလာတယ်လို့ဒေသခံတွေကပြောပါတယ်။2008ဖွဲ့စည်းပုံအခြေခံဥပဒေအရပြည်နယ်အစိုးရအဖွဲ့ဟာပြည်နယ်လွှတ်တော်ကအခအားလျော်စွာချမှတ်တဲ့အုပ်ချုပ်ရေးဆိုင်ရာဆုံးဖြတ်ချက်တွေကိုအကောင့်ထဲဖော်ရမှာဖြစ်တယ်လို့မြေပြင်ဒေသအခြေအနေအရေးရနဲ့ဆက်လင်းတဲ့အစီရင်ခံစာတွေကိုလည်းပြည်ထောင်စုအစိုးရနဲ့ပြည်နယ်လွှတ်တော်ကိုတင်ပြရမယ်လို့ပြဋ္ဌာန်းထားတာကြောင့်လိုက်နာဆောင်ရွက်ဖို့လိုအပ်တယ်လို့ဦးစံကျော်လှကထည့်သွင်းပြောဆိုခဲ့ပါတယ်ရှင်။ငြိမ်းချမ်းကင်းမဲ့စေတဲ့လိုအပ်တွေနဲ့နိုင်ငံတကာအလဲမှာဂုဏ်သိက္ခာကျဆင်းစေတဲ့လိုအပ်တွေကိုရှောင်ကျဉ်ဖို့မြန်မာနိုင်ငံကက်သလစ်သာသနာဂိုဏ်းချုပ်ဆရာတော်ချားလ်စ်မောင်ဘိုကမြန်မာအစိုးရကိုတိုက်တွန်းလိုက်ပါတယ်။အလားတူရခိုင်ပြည်နယ်မြောက်ပိုင်းကမွတ်စလင်တွေအရေးထောက်ခံသူတွေကိုလည်းတရားမြတ်တခြင်းအခြေခံကနေငြိမ်းချမ်းရေးရအောင်ကြိုးပမ်းကြဖို့လဲတိုက်တွန်းလိုက်ပါတယ်။မနေ့ကနေဆွဲနဲ့ထုတ်ပြန်တဲ့စာထဲမှာအစိုးရဝါဒကိုစန့်ကျင်ဖို့လိုတဲ့အကြောင်းသတိပေးထားသလိုလူမျိုးတုံးတပ်ဖြတ်မှုတွေရှိတယ်ဆိုတဲ့ဆွဆွဲချက်တွေနဲ့လူသားတို့တရားလုံးပေါ်ကျူးလွန်တဲ့နိုင်ငံကရာဇဝတ်မှုကျူးလွန်ခဲ့တယ်ဆိုတဲ့ဆွဆွဲချက်တွေနဲ့ပတ်သက်လို့လွတ်လွတ်လပ်လပ်စုံစမ်းစစ်ဆေးသင့်တယ်လို့လဲကက်သလစ်ဂိုဏ်းချုပ်ဆရာတော်ရဲ့ထုတ်ပြန်ချက်မှာပြောကြားထားပါတယ်ခင်ဗျာ။ရှမ်းပြည်မြောက်ပိုင်းကုတ်ခိုင်မြို့နယ်မှာတမတော်နဲ့ KIDNL အဖွဲ့တို့မနေ့ကတိုက်ပွဲဖြစ်ပွားရာကနေလက်နက်ကြီးကြီးကြားထုတ်တဲ့အတွက်ဒေသခံ2ဦးသေဆုံးပြီး1ဦးဒဏ်ရာရရှိခဲ့တယ်လို့ကာကွယ်ရေးဦးစီးချုပ်ရုံးကသတင်းထုတ်ပြန်ထားပါတယ်ကုတ်ခိုင်မြို့ရင်းနဲ့နယ်မြေခံတပ်အနီးကို KIDNL အဖွဲ့ကပြစ်တဲ့လက်နက်ကြီးဘုံသီးတွေကြားရောက်ပောက်ကွဲတဲ့အတွက်
Kokaimu, a now meow pet meter, lead out Guamashide, Penhua, Jiwane, Dor AM, ne, U I Tedo, Nau, Lenedi, Sat Tim Mammy, they song in Lupashiware. U I said, so do our Ugama, Lenedi, Sat Tim Man, Tayare, Dua, Kokai, Bidu, Seoma, Sekutamu, Kayuni, Lupo, Tavari. Manega, son and I, minute Nase Lama, KID and Ali Puega. Kokaimu, a now penne, a now down Badrigani, Lenedi, Rene, Picate, Dua, name ye get. Name again, dug up, Bianle, Piacayamaro, son and I, meaning Azema, Picamuri, yet dogged a low topian jama bashiware. Any piercing nea, and need a wago. Damro sit down nea, name ye shining eerie, sound ye lule, popia tamarish. See, but you got tip one, a shammy name your by ma. Damro got pansy like that, drained out the ongo, Mazo Pianto Babo. Britain and Chisa, Amnesty International, a poet. A BB say a lunyan channel, a poet got down so like pare. ဒီသတင်းတောက်တွေကိုချွင်းချက်မရှိအများဆုံးပြန်လုပ်ပေးပြီးလွတ်လွတ်လပ်စိုးရင်ဟုကင်းကင်းတဲ့သတင်းရယူခွင့်ပြုဖို့မနေ့ကရက်စွဲနဲ့ထုတ်ပြန်ကြမှာဖော်ပြပါတယ်အခုလိုဖမ်းဆီးလိုက်တာငကိုကလေးကသတင်းစာလွတ်လပ်ခွင့်ထိပါခံနေရတဲ့မြန်မာသတင်းမီဒီယာလောကတစ်ခုလုံးကြောက်ရွံ့သွားအောင်သတိပေးလိုက်တာဖြစ်တယ်လို့ AI အဖွဲ့ရှစ်တောင်အာရှနဲ့ပစိဖိတ်ရေးရဒါရိုက်တာဂျိမ်းစ်ကောင်းစ်ကပြောပါတယ်ဒါဟာတစိုးတစည်းမှာအဝေးဘက်မခံနိုင်တဲ့စစ်တပ်ကနေပြီးတော့သတင်းတောက်တွေကြောက်ရွံ့သွားအောင်ကျန်ရန်တန်တန်လှုပ်ဆောင်လိုက်တာဖြစ်တယ်လို့လည်းဆိုပါတယ်တစ်ချိန်တည်းမှာပဲဒီသတင်းတောက်၃ဦးဖမ်းဆီးခံရတာနဲ့ပတ်သက်လို့စိုးရိမ်မကင်ဖြစ်မိတဲ့အကြောင်းနဲ့လွတ်လပ်စွာသတင်းရယူခွင့်ဟာမြန်မာနိုင်င
ဒီနေ့ကျွန်တော်တို့ရဲ့အစိုးရတတမီဒီယာညီလာခံတက်ရောက်နေတဲ့အဖွဲ့26ခွဲကတောင်းဆိုလိုက်ပါတယ်။ဒါပြင်သတင်းသမားတွေကိုချင်းချောင်းနေတာရပ်တန့်ပေးဖို့နိုင်ငံအကြီးအကဲတွေထံအိတ်ဖွင့်ပေးစာပေးဖို့သွားမယ်လို့ မြန်မာ့ပြည်သူများဒီကိစ္စအဲ့လက်ဒီပြည်သူများဒီကိစ္စအဲ့ဒါကိုချားဆောင်လို့ဖြစ်တယ်အဲ့ဒါကြောင့်မို့လို့ဒီတရင်သမားရဲ့ဆက်ရှုပ်တင်ကြည့်ဒီတရင်ဒီရီကိုချင်းချောင်းနေတာအရက်တန့်ပေးလို့ပေါ့နော်ဒီတရင်သမားနဲ့တက်ပြီးပုတ်ပြီးတော့မှတက်ဖို့ကောင်းလို့ဦးစီးကြုံရှင်ဥပဒေတာပြီးမှာမနေ့ကတရင်နယ်လေတန်အမျိုးသားလွတ်မြောက်ရေးအဖွဲ့ကကျင်းပတဲ့မူရဲ့စေဝါတိုက်ဖြတ်ရေးနေ
ဒီနေ့ကတော့ကျွန်တော်တို့ရဲ့အစိုးရတက်တဲ့ထုတ်ပြန်ထားပေးမယ့်ဒီကနေ့အထိသတင်းသမားတွေနဲ့အဆက်အသွယ်မရသေးဘူးလို့သိရပါတယ်။တချိန်ထဲမှာပဲတရားနယ်လေးဖွဲ့ကလည်းသတင်းသမားတွေကိုမြန်မာတပ်မတော်ကဖမ်းဆီးထိန်းသိမ်းထားတဲ့အပေါ်ကန့်ကွက်ရှုတ်ချကြောင်းကြေညာချက်ထုတ်ပြန်လိုက်ပါတယ်။ ဒီဖန်စီခံထားတဲ့သတင်းသမားတွေအများဆုံးလွတ်မြောက်ဖို့အတွက်နိုင်ငံတကာအဖွဲ့အစည်းတွေမီဒီယာတွေလူ့အခွင့်အရေးအဖွဲ့အစည်းတွေအနေနဲ့ဝိုင်းဝန်းကြိုးပမ်းကြဖို့လဲကြေညာချက်မှာတိုက်တွန်းထားပါတယ်ရှင်။မြန်မာနိုင်ငံနဲ့အီရတ်နိုင်ငံကိုခလီးစစ်သားစုဆောင်မှုနဲ့နာမည်ပြည့်စီးရင်ထည့်ထားရတာနေပယ်ဖြတ်ပေးဖို့အမေရိကန်နိုင်ငံသားရေးဝန်ကြီးဌာနကစီစဉ်နေတယ်လို့နိုင်ငံသားရေးဌာနအရ
Iran and Afghan sit at the go. American Taka, Lola Kuni went yay at wet. Kawai when you tana at Timbajako, a lay baby, line at the bobshed hello. A mimo polure, a yashi to go up your barre. Kalisa da Kawai Ubria, American Nanganyai when you tana and in it. Nessin seeing Kazar Topian be. Kalisa da Suzon at Kavanang and Rigo, Namabia CMA, Tedwin Popiani Raba. D. Singadago, Chigami. American Suaga, Arinang and Rigo. A sin like peso a yay urile, Chibarakamia. Bow, a team in Meshibe, so swiss and up Yanni Rarigo, Ubri down Ya Yu Gamelo, Tatanayene in Jimu Winji, Thura Uanguga, Biola Bari. Dingle Nebiro, Pidulo Dot, see where Pima, Thura Uanguga, the Denabigo, Kulu, Biosu Eraba, Tatanayene in Jimu Winji, Yaruha. Pidure, Yuichet Tare, Democracy Gamsang, Dawson, Sutiga, Kan at Tarapitaja. A Kulu, down so young, no trap Tom Hobulo, Uanguga, Suari. The Gelo Dugo, no trap sitting. Not how shit, Pesy won't check and Ubri Pinsen Bibu, Bidurega, Sana, Topo, Down So Lion, Pinsen Bimla, so we sing correct down at Dura Uanguap, your library.
ตอนนายวินจียารุกันเนี่ยนอกทว่าไปบุปผีเรียบายงาเฮียงงเนี่ยมันเลยมีเรื่องมาเสนอพยากรณ์จาระวะไอ้เสนอพยากรณ์เรื่องมาตีลาชินวิปาวนาโกตุยาจาวไอ้ตีลาชินวิโกนัทเท้าสังอาโกเนี่ยเราก็ทราบอยู่มาว่าตาพยากรณ์จาระวะเอริเสนอพยากรณ์เรื่องมาตีลาชินวิโกนัทเท้าสังอาโกเนี่ยเราก็ทราบอยู่มาว่าตาพยากรณ์จาระวะไอ้เสนอพยากรณ์เรื่องมาตีลาชินวิโกนัทเท้าสังอาโกเนี่ยเราก็ทราบอยู่มาว่าตาพยากรณ์จาระวะเอริเสนอพยากรณ์เรื่องมาตีล
ngan sa ya myama tan yung ga mani ga thop pyan lai par de zon la 20 ni ga thop pyan lai de thai so ya ye ubri the ya zon la 22 ya ni ga ni din ne thi myama shwe pyan alu da ma thong law phan si khan na ya de lo le myama bi da mya a ye pu re lou sha mu committee ga u mo jo ga pyo par de myama shwe pyan alu da ma thong law do a phan khan tha ya de lo a chan phyan thong dat lo ya par a phan khan de du ri de ma a ye twet a mya so ga myama shwe pyan alu da ma ri phit de pyan ne naingan ja da shwe pyan alu da ma ri le 400 win jin law shi par de Nangangu lemma payongane, yai nangangu lemma kai somi, tangama, low low name, Yamanangan Dari in it. A low loquin lemma, walk permit, pillow tajabu. Lashi loaned a longa shine, a low loquin lemma, pare, loche. Matuso in Tasaya, Mune, a lot majunima, Tawi pione dabu gule, Mimata yuya topian jama, popia rabare. Tabi, visa the ranchibi, low loquin lemma machine, the duri in a lay. A low loquin lemma de pillow tabu, three beat habare. အဲ့ဒီဥပဒေရတရားမဝင်လောက်ကိုင်းနေတဲ့နိုင်ငံသားအလို့သမားတွေဖမ်းမိရင်တန်ချင်းငွေဖြစ်ထိုင်းပန့်ငွေ၄သိန်းကနေ၈သိန်းအထိပေးဆောင်ရမယ်လို့သတ်မှတ်ထားပါတယ်။ဒါပြင်အလို့လက်မှတ်နဲ့အလို့နေရာကွဲလွဲနေရင်လည်းပန့်ငွေ၄သိန်းထက်မပိုတဲ့တန်ချင်းငွေနဲ့ညီတဲ့ပြည်တံသတ်မှတ်ထားပြီးအနည်းဆုံးထောင်နဲ့၆လနဲ့အများဆုံးတန်ချင်းငွေဘတ်၈သိန်းသတ်မှတ်ထားတယ်လို့သိရပါတယ်ခင်ဗျာ။
Lulade Ashata, RFA, Mimabai Sisionigo, Radio Neum, Danyan, Edipi, and Tetone Pinivari, Akutaka, the name people Chetrigo set out Tone Pimaba. Democratic Mima at the DVB Ne, Eawi, the Dentanaga, the Dinau Tongu, Bau and Kona Ugo, DNLA, the Aunt Muda, Lumiawi, Daune, Satuagate, Sure, Suetene, Pansi, Ayu Taredo, Gagwe, Usito Yonga, Maniga, the Dentopiangabari. Akulo, the Dinau Tongu, Pansi Karegay San Epatabi. The media, the Marie, and me and the Borau are fed in our go out thinking about Susie de Mavali Mission. Pansi canayare, the Rena Marigo, and me and Lupebo. The maning at Chesa, Merigan Tayon Bowen, a yep poesidue, Pinanet Tidiga, the media poesidine, Tan Palon, Tapwe, TNL Ruga, Topian Jetobi, Tonsu Lajavare, the Rena Matongo, Tamaroga, Pansi Laidan at Badabi, Tan Palon, Tapwe, TNL, Topian Jaya. Mianzo Lupibu, the Ampalon Tapu TNLiga, Nanganjai Tanamu, Bumu Taban Laga, Jovale. Madame Robega, the one in Anima, the getting Anima, the getting Dama, finding it, and when you saw a Kisargo, Pungwebu, Susani, they looked from that part. But still, less than all, when you saw the Naga, the get Facebook from Yana in the Southern Chilada, Elon Chilago, the Havu, Tawan Shide, Tayima, Panagi Tawan Shide, Sam Yotam Roga, the Havu, Patician sound in there, our little kitchen book, found you sitting at the ball, no chin in there, among a skinny Kisar. ဘုတ်ဘုတ်သွားတဲ့အနေနဲ့ဒါကျွန်တော်မြို့စ်ဘာမြို့ချုပ်ဖြစ်တည်တဲ့ဟာကိုနောက်တရင်ယူတဲ့အဲဒီနေ့မှန်ကိုဒါသက်သက်နှိမ့်အဲတက်ကန်တက်တဲ့နောက်ထပ်အတန်းမျိုးဒါရောက်ပြီးတော့တရင်မယူနိုင်အောင်မယူလို့မရအောင်ဒါသက်သက်ချင်းဆောက်ကန်တက်ဖက်နှိမ့်လိုက်တယ်လို့ကျွန်တော်အဲဒီလိုနားလည်ပါတယ်တမတော်ကာကွယ်ဦးစီးချုပ်ရောတရင်ထုတ်ပြန်ချက်အရ ဖန်စီခံထားရတဲ့သတင်းတော့အပါဝင်ခုနှစ်ဦးကိုလာရှုံမြို့နယ်ရဲစခန်းကိုစနစ်တကျလွှဲပြောင်းပြီးပြီလို့ပါရှိပေမဲ့ဒီနေ့အချိန်ထိအဆက်အသွယ်ပြတ်တောက်နေပြီဘယ်မှာရှိမှန်းမသိရသေးဘူးလို့ DVB သတင်းဌာနကကိုတန်ဝင်းထွက်ကပြောပါတယ်ဟုတ်ကဲ့အဆက်အသွယ်များလေးအဆက်အသွယ်ကျွန်တော်တို့အဆက်အသွယ်ရကျင်တယ်အဆက်အသွယ်ရကျင်တယ်ပြီးတော့ဒါဒီဘယ်လိုဖြစ်နေလဲဆိုတော့တိုက်ရိုက်စကားပြောကျင်တ
တဲ့မှခတိကြမရဘူးဆိုတော့ကလူတိုင်းအတွက်စိုးရင်တော့ကဖြစ်เสียကြီးပုံပေါက်တယ်မြန်မာသတင်းသမားများကာဝေးကော်မတီ PCMG ကကိုတာလွန်ဆောင်ထက်က
three media the Marigo, Pansy Light Aha, three media the Marigo, Nako Chenlo, Pansy Light Up, Pietelu, Piovale. Media the Mazar, the Rindo Yumavali, and a general nomadic Yona, General Drinmadi, Museum of Mount Colodamo, Lena Mount Colodamo, Abuja di Subuano Puladuaramo, through Lopit, through the Rindo Yakisau, Tarilo, again, a solution, General Piojame. I sit a gallon in Yangu's lay sheer, through a little Tainan Lanakain in a twin yard, through Ninya mission to a through Ninya Dosun, Tainan Lanakaine, Chima Manatuja, as a second in a panel, but the other in Southern Moon. ကျွန်တော်ထင်တာတော့ဒီဟာဒီစက်ကွန်တစ်ကဒီကမဟုတ်ဘူးမီဒီယာဟိုနှိတ်ကွန်မယ်ဆိုတော့သူရဲ့စိတ်ထက်ကဟိုရှိပြီးသားမလို့ပေါ့နော်အဲ့တော့စက်ကွန်တစ်မဟုတ်လေတခြားဘဝတွေရှာအောင်ပါပဲအခုလာအောင်မယ်နောက်ထပ်သတင်းသမားတွေသူတို့ဘယ်လိုဒုက္ခပေးမလဲဆိုတာမသိဘူးဒီမိုကရက်တစ်မြန်မာအတန်ဒီပီပီသတင်းဌာနနဲ့အေအာရီသတင်းဌာနကသတင်းတော့အပါဝင်သတင်းတော့၃ဦးကိုအ мян ဆုံးလွတ်မြောက်စေ
ဖြစ်ရှိရာကြီးပုံပေါက်တော့အဖန်ခံထားရတယ်လို့အကျန်းဖက်တိုက်ခိုက်တာတွေထပ်ဖြစ်လာမှာဆိုရင်တဲ့တရင်တော့တွေတရင်တော့သူတို့အနေနဲ့တရင်တော့လို့တရင်တော့သွားလောက်တာပါပဲသူတို့အဲ့လိုသွားရခိစ္စကလည်းအဲ့ဒီမွေးရေးစီဝတ်တိုက်ဖြစ်ပေါ့နော်ခိစ္စနဲ့တရင်ဘူးပြတူသွားတာပါအဲ့ပါဖန်ခံရဆိုတော့ကျွန်တော်ကတော့ဖြစ်စေချင်တာပါပဲ ကြရပြည်နယ်လွှဲကော်မြို့မှာကျင်းပတဲ့ပြည်စမအကြိမ်မြောက်တိုင်းမီဒီယာညီလာခံကနေဖန်စီခံရတဲ့သတင်းသမားသုံးဦးကိုအ мян ဆုံးပြန်လှုပ်ပေးဖို့နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါ်အောင်ဆန်းစုကြည်နိုင်ငံတော်သမ္မတနဲ့တမတော်ထံအိတ်ဖွင့်ပေးစာပေးပို့ဖို့ဆုံးဖြတ်ထားပါတယ်။သာသနာရေးနဲ့ယဉ်ကျေးမှုဝန်ကြီးတာဝန်ကနေနှုတ်ထွက်ပေးဖို့တောင်းဆိုနေတာတွေကို ဥပဒေကြောင်းအရရေးယူသွားမယ်လို့ဝန်ကြီးသူရဦးအောင်ကပြောကြားခဲ့ပါတယ်။ဒီကနေ့ပြည်သူ့လွှတ်တော်မှာမေကွန်းလာရောက်ဖြေဆိုပြီးသတင်းတော်တွေကိုပြောကြားခဲ့တာဖြစ်ပါတယ်။သာသနာရေးနဲ့ယဉ်ကျေးမှုဝန်ကြီးယာရုခာပြည်သူတွေရွေးချယ်ထားတဲ့ဒီမိုကရေစီခေါင်းဆောင်ဒေါ်အောင်ဆန်းစုကြည်ကခန့်အပ်ထားတာဖြစ်တာကြောင့်ဆန္ဒပြတိုင်းနှုတ်ထွက်သွားမှာမဟုတ်ကြောင်းသူရဦးအောင်ကဆိုပါတယ်။ဒါ
Eddie Siman Jago, Nangano Tanga Mahanayaga, Sierra Giritan, Timbia, Shout Tabi, a Janian Duncan, Doma Pijon Le Biovare. Tamanoni, a Canarigo, a Suya de Tella, be Natal Sachau Kuni, Drema, Nangan, Jimba, Nirago, Quimabu, Dinjane, Sella Quimbu, Pinirago, Nangay, Taiko, a Pier, a Tonchani, Delu, Minyao, Duya Uanguga, Biovare. You need to be born now, I don't know. Tenny might be, Tenny have a Jimba. ครูเนี่ยส่งเสริมจะมาเค้าเรียกตะเนงอนุมัจิมาได้ขาเจอแล้วไอ้นี่มาจิมากวนจองเนี่ยเนาะคุณน่ะบ่อิสลามพญาจองนี่ปลีดีเนี่ยตาวชื่อโกบกอภเวดีเนี่ยคุณอยู่ได้โอเคอภเวเนี่ยเชตินนอกเสร็จเนี่ยอยู่ยิซอภเวดีเนี่ยตะเจยเสร็จจะเนี่ยลาลงมาตะเนียผุภเวก้องเลยแต่มันโนนี่ขนาดนี้กูจิมาลุงๆอาจินุกู ตาบายเนี่ยยิมูฉานากันนี่ไปบ้านเนี่ยตะบายอุ้งซาติไปแล้วมาดาริวลงออกขึ้นอยู่มันติ่งจองเนาะดาริวไปติ่งติ่งจองสุบซาติงเนี่ยหาดิซาดิละชื่อบาดเลยแต่จังมุลุเนาะเจนเราบ่มาซุซวยเลยตะบันโนนี่ขนาดนี้จิมบาดเลยสู่ดากะรอดาเนาะตรุจีนญีในลงถ่าได้นักงานไอ้ไตกุติคุตาพี่จองอยู่จาดูบาดเลยดาภิญตุกุ่นลุกถั่วไปบ่ตองสู่ดุลุณท้องชื่อพวยซี้บ่งเปลี่ยนเส้นยี้เอาด้วย ปิดดูดีกาสันนะทุบพอบีเปลี่ยนเส้นเป้แม่ส่วนตัวนี้เนี่ยอย่าดูกันนอกถั่วไปต่อมาเพียงจองเลยตัวอย่าอ้วนกว่าเปล่าเลยบาดเลยอันเล่นแท้ทุกลูกชิ้นเลยอันเล่นแท้ทุกก็มีตัวสันนะพอทุบดูไปที่อันเล่บ่ดีเนาะอะไรแต่แกนั่นบ่ยี่สามหกเดียปิดดูดีกูเนาะนักท่องเที่ยวชาวอุรีบีมุสันทุบผมเลยยิ้มเบี้ยมละ ยิ่งไม่สวยเนาะเพราะอะไรที่เนาะวันนี้สวยอะไรบ้างมั้งบอกได้เพื่อนรีบมาเท่านั้นมาเก่าเนาะชีด่าตรงมากุนุเนาะคนเด็กนั้นรู้ด้วยนี่มาเลยแล้วสเลกุนี่มาสัตย์เป็นปอบเอาละเดมาบ้าตาเพื่อนเนี่ยสนุ่ยบีมีโอชิมีขันเนี่ยรู้ยังฮันเพื่อนรีบมีอาจีปอท้องลาละเจ้าเนี่ยมันเองก็มากันจีกูกันด่าเสียไม่สุดเลยทำไมจะเอาอย่าส่งเพื่อนเชิดรีฮะสัตย์เป็นเชิดทุยลาเกจเนี่ย
မညီမညွတ်မှုတွေစတင်ကြုံတွေ့လာခဲ့ကြောင်းလည်းပြောကြားသွားပါတယ်ခင်ဗျာ RFA ရှင်မြန်မာညစီစဉ်တွေကို Asia Set 7ဂျူရူနဲ့ Digniha, Mamalula, Loshamu, the Mima Tinshare, Jonga Gongs on Gubahe, Nitaya Pini, Chedaja, Young Old Manly Bawen, the Cham Yuji Rima, Canari, Jamari Javari, Arafi, the Renault Mawi and Mumi, the Miavali Mission. You quite a tap out in, Mihon, Dowsia, Melo, Jujo, get it, Jonga Gongs on the Kimbahingo, Inwam Yu, Gaina, Yama, Tango, Sakona Kunis, Zola, Nasakoni, and Nigam, we pack it up, Pipare. Diniha, the Kimbahing. ဒီတရားပြည့်တဲ့နေ့ဖြစ်တာကြောင့်ရန်ကုန်မန္တလေးမြို့ကြီးတွေမှာရှားပြည့်အခမ်းအနားကိုစီစီကားကားပြုလုပ်ခဲ့ကြပါတယ်။ရန်ကုန်မြို့မှာတော့ပြည်လမ်းမပေါ်မှာရှိတဲ့ယူတတန်ခမ်းမှာတခင်ပါဟင်းရာပြည့်အခမ်းအနားကိုနိုင်ငံရေးသမားတွေနဲ့တခင်ပါဟင်းရဲ့ရဲဘော်ရဲဘက်တအူးဖြစ်သူဦးဝင်းနိုင်ကတခင်ပါဟင်းဟာစစ်ရေးနိုင်ငံရေးမှာထက်မြက်တဲ့ခေါင်းဆောင်တအူးဖြစ်ကြောင်းပြောပြပါရစေ။
Laru, the Kimahe Yabi, Tame, Chausara, and Saitu Puego, Manali Mu, Azani, Sakona Ube, Mamma, Digani, Jambagare, Tangua, Sakona Kune, Zola, Nasakoni, and Imam, we party, the Kimahe Nidiabi, a tame, and Nine, Kabi, Chausa, Saitu Buene, Adu, Manali Mu, Tama, Dala, Kamama, Salam, Papuri, Sabi, Hobby, or Werego, near Jab, Yulo Kevare, Azani, Sakona Ube, Mamma, a Dremma, a Kulu. ထိမ့်မှကြောက်စာစိုက်ထူတာဟာပထမဆုံးအကျင့်ဖြစ်ပါတယ်အခမ်းအနားကိုနိုင်ငံရေးအင်အားစုတွေတောင်းတလဲသမားတွေတောင်းသားတွေအပြင်သခင်ပါဟိမွေးရစာတီဖြစ်တဲ့အင်းဝမြို့ကမိသားစုဝင်တွေလည်းတက်ရောက်ခဲ့ကြပါတယ်အခမ်းအနားမှာစလင်းနစ်ကြပျောက်ဆုံးနေတဲ့သခင်ပါဟိအုပ်ဂူကိုပြန်လဲတွေ့ရှိကြောင်းသခင်ပါဟိရာပြည့်ကော်မတီကကြေညာခဲ့ပါတယ် တခင်ပါဟိအုပ်ဂူအပိုင်းအစတွေကိုဂူသွင်းထားတဲ့အုပ်ဂူအသစ်တစ်ခုကိုမူလအုပ်ဂူတီးတဲ့နေရာနဲ့59မိုင်ကွာဝေးတဲ့မန္တလေးအေးရိတ်ငြိမ်သုတ်တံမှာပြန်လဲရှာဖွေတွေ့ရှိခဲ့တာဖြစ်ပါတယ်ပြန်လဲတွေ့ရှိထားတဲ့အုပ်ဂူကိုတခင်ပါဟိဂူဘိမှန်အဖြစ်တိဆောက်သွားမယ်လို့တခင်ပါဟိရာပြည့်ကော်မတီဝင်စာရေးဆရာစုငတ်ကပြောပါတယ် ตุ้กแกล่นใหญ่มาสนิทผิดตัวดอกคินจีจั่นชิနေแกปีตาตะมีมะท้วงกะแกบูโลเลยตีได้บาเรရှင်อารัฟิมีมาบายซีซั่นนี้โกทุ่นลื่นนี่ล่ะบาญมะนายงามมาไอ้หนองสุ 9 ตันนี่บาหาซัวกะตองอยู่เปลี่ยนมิวเป้นี่แหละเล็ดสิมีโกไม่ย่าจะบาอูเล็ดสิมีไม่ย่าได้เดต้าฤมาฉะปุ๊ซ้าตอกเยด้วย မီးသွင်းတဲ့ထင်းကိုပဲအဓိကအသုံးပြုရပါတယ်။မကွေးတိုင်းတဲကလျှက်စမီမရတဲ့မင်းတို့စောနဲ့ထီးလင်းမြို့နယ်တွေမှာထင်းမိတဲ့အင်အားစုတစုကိုနှစ်စဉ်တစ်တန်ချိန်နှစ်တန်နီးပါအသုံးပြုနေရတယ်လို့လည်းပြောပါတယ်။တက်တော့ပြုံးနှိမှုလျှော့ချဖို့အတွက်ထင်းစားတို့လောင်စွာသုံးဆွဲဖို့လိုအပ်နေတဲ့အခြေအနေတွေကို RFA မြန်မာနိုင်ငံမှာအိမ်နောက်စုပေါင်း30ဒသမ8တန်းရှိတဲ့အနက်အစိုးရကအိမ်နောက်စုစုစုပေါင်းရဲ့30ခွန်ရာခိုင်နှုန်းကိုသာလျှက်စစ်ဓာတ်အားဖြန့်ဖြူးပေးထားနိုင်သေးတာဖြစ်ပါတယ်။ဒါကြောင့်တနိုင်ငံလုံးအတိုင်းအတာအနေနဲ့အိမ်နောက်စုဆယ်စုမှာ6စုဟာလျှက်စစ်မီလိုအပ်ချက်တွေရှိနေပါတယ်။ဒီကိန်းဂဏန်းတွေဟာလျှက်စစ်နဲ့စွမ်းအင်ဝင်ကြီးဌာနကတရားဝင်ထုတ်ပြန်ထားတဲ့အချက်အလက်တွေ
RFA အဖွဲ့ဟာမကွေးတိုင်းဒေသကြီးအတွင်းမှာရှိတဲ့စောမြို့နယ်တီးကုန်းကျေးရွာကိုရောက်ရှိခဲ့ပါတယ်။
DJ ရွာဟာဆိုရင်ရက်စက်မီမရတာကြောင့်တရွာလုံးကမိဖို့ကြောင့်သုံးအတွက်ထင်းကိုဒါအသုံးပြုကြရပါတယ်။ကျေလက်တဘာဝအရာဒေတာကန်တွေဟာတနက်စာသုံးအတွက်ထင်းကိုအလျားလေးတောင်အနံလေးတောင်ရှိတဲ့ဒေတာအခေါ်ထင်းကြီးထဲမှာထည့်ပြီးစုဆောင်ထားကြပါတယ်။မိသားစုငါးဦးရှိတဲ့နေအိမ်တစ်အိမ်ဟာတနက်စာသုံးဖို့အတွက်ထင်းကြီးနှစ်ကြီးကနေသုံးကြီးခန့်အထိရှာဖွေထားကြရပါတယ်။ ဒီလိုနှုံထားတဲ့20ထင်း300နေတာကြောင့်တော်ရီပြုံတီဘီထင်းရှားပါလာတဲ့အခြေအနေကိုလည်းဒေတာကန်တွေအနေနဲ့ရင်းဆိုင်လာရပါတယ်။တီကုံကျေးရွာသားဦးအောင်ဝင်းကအရင်ကလိုထင်းကိုအလွယ်တကူရှာဖွေလို့မရတော့တဲ့အကြောင်းအခုလိုပြောပြပါတယ်။နမိုင်ခွဲအတုံးမိုင်တော့တော်ရတယ်။အရင်ကကြတော့ဒီနာနင်းနင်းနားနားတော့ပေါ်သေးတာဟုတ်။ဟုတ်ကဲ့။အဲ့ဒါကြတော့တမိုင်ခွဲတမိုင်အဲ့လိုလေးတွေရပါတယ်။အခုအဲ့လ
ကျွန်တော်နံပါတ်1ပြောနိုင်ရင်ကျွန်တော်တို့သတင်းသမားတွေဒီမြို့ဆေးပေါ်မှာခလုတ်တော်မှာအမှန်တကယ်ပြည့်နေတဲ့ဂျာမေယာဦးဆိုတာကလူတိုင်းအတွက်စိုးရိမ်တော့ကဖြစ်စရာကြီးပုံပေါက်တယ်။ ထင်းရှာမထွက်နိုင်တာကြောင့်တနှစ်စာထင်းဝယ်ယူသုံးဆွဲကကုန်ကြစေကြက်တသိန်းဝန်းကျင်ရှိတယ်လို့တီးကုန်းရွာသူမခင်လေးမြင်ကပြောပါတယ်။ရှစ်တောင်းတသိန်းကျော်လောက်ကုန်တယ်တသိန်းခွက်လောက်ကုန်တယ်။တနှစ်ကိုယ်တည်းထင်းအတွက်လေ။ဘုန်းကြီးကနှစ်နဲ့သုံးနဲ့ဆိုရှိရအခုလေးတောင်းနှစ်တောင်းခွက်နှစ်တောင်းအဲ့လောက်ရှိတယ်။လာမယ့်နှစ်ဆိုပို့လို့ပဲအတိုးတော်ရှိရအယောက်မရှိဘူးသေးရ။ထင်းရှ
ဒီနေ့ကျွန်တော်တို့ကတော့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 ဒ
ဒီနေ့ကျွန်တော်တို့ရဲ့အစီအစဉ်ကိုတင်ပြပေးမှာဖြစ်ပါတယ်။ရခိုင်ပြည်နယ်မြောက်ပိုင်းမှာတကယ်တင်ငန်းနဲ့မှာတကယ်ဒေသနဲ့မှာအမှန်တကယ်ပြည့်ပြည့်နေတဲ့ဂျာမန်ဆွေရင်မတ်လာကုန်ပိုင်းမှာနေအိမ်တိုင်းမှာအတန်သုံးနိုင်တဲ့အရွယ်အစားဖြတ်တောက်ပြီးသားချင်းတွေကိုတနည်းစာသုံးဖို့အတွက်အစီအစဉ်စုပုံထားပြီးသားဖြစ်နေပါပြီ။ ဒီတော့ကန်တွေအနေနဲ့ထင်းအတွက်တောတွေတွေကတပင်တွေကိုခုတ်လှဲပင်မဲ့ပြန်ဆိုင်နိုင်တာမျိုးမရှိဘူးလို့ငလိုင်ဆန်းရွာသားဦးကျော်ရွှေကပြောပြပါတယ်။တောင်းနေတော့တွေပြုံလာကတော့ထင်းရောင်ရင်လည်းဖြစ်တဲ့နဲ့ပေါ့လေဒီချို့ကြားလက်ကိုမှာဒီချစ်နွားဒီချစ်မရှိတဲ့လူတွေကြားလက်ဒီလိုတော့တွေကထင်းကိုခုတ်ခုတ်ရတော့ကိုတော့မှခုတ်မှဆိုတော့ကိုခုတ်တဲ့ပင်ကကိုအစားတို့ပြန်မဆိုင်နိုင်ဘူး
The Dory Bion Dila Chadwidema, Ten Tong Piu Mumiare Chap Bawin Surago, Kurang Goja, Ten Tong Swani Chare, Titagan, we got Lakan Javarim, Ten Tong Swamu Shocha Naimu, Asuyaga, Gila de Dari Eti, Hiasen Mi Yao on Pian Piu Pibune, Hiasen Mimiare de Darigo, Mibu Jantong Adra, Akame Gas Ori, Pian Piu Pibu, Luade, Sue, Taubia Chadwile, Shibarim, Asuyaga Mibime Suin, Ten Tong Ziam Lodo Rulo, Minom Yuneng Alliance and Yadu, Doji Laga, Piovarim. အဲ့လိုဆိုရင်ကတော့ထင်းတယ်ပဲတုံးစရာလို့တော့မယ်မိရရင်ကတော့တရက်စီရနေမှုချင်းနေရဆိုအခုတော့ကစီစင်းနေကြတာပဲရမယ်လို့ပဲထင်းတော့ထင်းတာပဲတခါရမယ်လို့တော့မပြောနိုင်ဘူးပါလေမကွေးတိုင်းဒေသကြီးထီလင်းမြို့နယ်ပြည်သူ့လွှတ်တော်ကိုယ်စားလှယ်ဦးမြတ်လေးဦးကကျေးရွာတွေမှာထင်းအစားထိုးလောင်စာ၃ဆွဲဖို့လိုအပ်နေရတဲ့ပတ်သက်ပြီးအခုလို့ပြောပြပါတယ်တခြားနိုင်ငံတွေကိုအင်္ဂလိပ်လာကြည့်တဲ
lesson me being a Giva, you lesson me be the lesson me, your boozolo in Balo Billis or Gas Uri. Gas Uri will come at tea, lection to be. Taro Jaro, the Tin don't want an egg, Gas don't want an egg guare, Tin don't want an egg, Lessie don't want an egg, Bungi guard. Taro Jaro, that Tin will do a lemon cook dog. Taro Dobuni mood, the pet langa. ကောက်ွက်နိုင်မယ်လို့အန်ကနေနဲ့ယုံကြည်တယ်။အနန္ဒီအစိုးရအနေနဲ့ဂျိလန်နဲ့မြို့ပြကွာဟာမှုကိုလျှော့ချနိုင်ဖို့ဂျီရီအားလုံးလျှက်စစ်မိရရှိအောင်မူဝါဒချမှတ်လှုပ်ဆောင်နေတယ်လို့ပြောကြားထားတဲ့အတွက်အစိုးရဘက်ကအမြန်ဆုံးနဲ့အထီးရောက်ဆုံးဘယ်လိုပုံစံအကောင့်ထဲပေါ်ဆောင်ရွက်မလဲဆိုတာကိုစောင့်ကြည့်ရမှာဖြစ်ပါတယ်ရှင်။ ဒါကတော့တော်တော်ပြုံးလိမှုအကြောင်းRFAအခန်းဆက်ဆောင်းပါအပိုင်းနှစ်ကိုထုတ်လွှင့်ပေးခဲ့တာပါ။ ပရိသတ်များရှင် ကျမတို့ RFA season ကို computer internet ကတက်ဆင်လဲဖန်ယူကြည့်ရှုနားဆင်နိုင်ပါတယ်။ လိပ်စာကတော့ www.rfa.org/burmese ဖြစ်ပါတယ်။
Dinyadwa yomendanya season ni ko di maare yanabi radio season ni ko zatai tonan nama phit par.